တင်ငန်းစာလေးကိုလေ့လာကြရအောင်အရင်တင်ပြပေးပြီးသားတင်ငန်းစာလေးကိုမကြည့်ရသေးဘူးဆိုရင်တော့ဥစဉ်အမျိုးရေးပြီးတော့ Facebook တို့မျိုး YouTube မှာရှာပြီးကြည့်နိုင်ပါတယ် Photoshop software ဖွင့်လိုက်ပါမယ်ဖိုင်ထဲကိုဝင်မယ်နယူကိုနေမယ်နော်နယူတိုင်တော့ပေါ့ကလေးဒီမှာပေါ်လာပြီအပေါ်မှာနေတဲ့ဒီမှာဆို untitled 1လို့သူကပေါ်တယ်ပေါ့နော်ဒါကိုကပေးချင်တဲ့အမည်ပေးလို့ရပါတယ်အကယ်ကွာအမည်မပေးဘူးဆိုတော့သူက untitled 1 untitled 2ဆိုအလိုလျောက်အမည်ပေးသွားမှာပါနောက်တစ်ခါဒီဘက်မှာပေါ့နော်ဒီအောက်မှာဆိုဒီမှာ custom ဆိုတဲ့အကွက်ကလေးမှာကြည့်ပါဒါကဥစဉ်လို့စာရွက်ရွေးပို့ထားတာပါမြန်မာမှာဆိုရှင် A4 နဲ့ legal 2မျိုးပဲသုံးတယ်ပေါ့နော်အကယ် A4 ကိုကိုကသုံးလို့ဆိုရင်ဒီ custom ကွက်ကလေးကိုဒီမှာနှိပ်လိုက်မယ်နှိပ်လိုက်ပြီးဥမာဒီမှာ international paper ကိုနှိပ်လိုက်မယ်နော် international paper ကိုရွေးရင်ခုမှာ A4 တို့ A5 တို့ A3 တို့မှာကိုရွေးချင်တာဒီမှာအကုန်ပေါ်လာမယ်ပေါ့နော်ဒါ A4 ရွေးမယ်ဆိုရင်တော့ဒီအပေါ်ကမှာ international paper ထားရမယ်အကယ်ကွာ legal ထားရွေးမယ်ဆိုရင်အပေါ်မှာ US paper ကိုရွေးထားမှာနော်ဒီမှာဆို legal လို့ပါလို့သူဒီမှာ letter လို့ပါလို့သူရွေးစရာပေါ်လာမှာပေါ့နော်အဲကြောင့်မြန်မာမှာဆိုရင်သုံးတဲ့စာရွက်က2မျိုးပဲအဓိကသုံးတယ်အဲ့ဒါ A4 နဲ့ legal ပဲ legal ရွေးချင်မလဲဆိုလို့ရှိရင် US paper ထားမယ် A4 ရွေးချင်တယ်ဆို international paper ထားမယ်ကိုကစိတ်ကြိုက်ရွေးချင်တယ်ဆိုရှင်တော့မှာ custom ကိုပြန်ထားမှာပေါ့ဒီမှာဆိုရင် width နဲ့ height ဒါကဒီမှာကြည့်လိုက်ပါဒီကွက်ကလေးဒီမှာအပေါ်မှာဆို bezel ဆို C အဆက်ကိုပြောလား C တစ်စက်ဒီ1 bezel ပေါ့နော်ကွာ C အဆက်ရည်သိလို့ရှိရင်ဒီမှာ C အဆက်နဲ့ဆွဲလို့ရပါတယ်ဒီကွန်ပျူတာဆိုလို့ရှိရင်ကြည့်ပါဒီကွန်ပျူတာရဲ့ဒီအလျားက C စပေါင်း1024ရှိတယ်ဒီလိုအနံဆိုလို့ရှိရင် C စပေါင်း968ရှိတယ်ဒါဆိုဒီကွန်ပျူတာနဲ့ကွက်တီဖြစ်တဲ့ပုံဆွဲခြင်းတယ်ဆိုလို့ရှိရင်ဒီမှာ bezel ရွေးထားမယ်ဒီ width မှာကတော့ဒီဘောနော်1024ကိုရွေးမယ်ပေါ့နော်ဒီမှာ height မှာဆိုလို့ရှိရင်968ကိုဒါရိုက်လိုက်လို့ရှိရင်ဒါဒီကွန်ပျူတာနဲ့ကွက်တီပုံတစ်ပုံရလာမှာပေါ့ဒါမှများသောအားဖြင့်သုံးတာကလက်မပဲသုံးပါလေလက်မပဲသုံးတယ်ဆိုရင်ဒီမှာ int ကိုရွေးမှာပေါ့ int ဆိုတာလက်မဓာတ်ပုံတွေပို့ဆိုရင်အဓိကအမျိုးအစားဓာတ်ပုံက46ဓာတ်ပုံရှိတယ်46ဆိုတာအလျား4လက်မအနံ6လက်မဒီလိုမျိုးဓာတ်ပုံတစ်ပုံရှိတယ်နောက်တစ်မျိုးက9ခုအလျား9လက်မအနံ9လက်မဒီလိုမျိုးဓာတ်ပုံရှိတယ်ရှုက8စနစ်ဒီလိုရှိတယ်အများသောအားဖြင့်46ထားလိုက်ပေါ့နော်အဲကြောင့်ဒီ width မှာ4လို့ရလိုက်မယ် height မှာ6လို့ရမှာဒါဆို46ဓာတ်ပုံထွက်လာမှာပေါ့ဒီမှာ resolution မှာ300ရွေးထားတယ် resolution 300ဆိုတာက printer ထုတ်ဖို့အတွက်ဒါရွေးထားလားအကွဲကွာဒီဓာတ်ပုံ printer မထုတ်ဘူးဒီကွန်ပျူတာထဲမှာထားမယ်ဒါမှမဟုတ်ရှင်ဒါကို video editing လုပ်မယ် website တွေမှာတင်မယ်ဆိုလို့ရှင်တော့ဒီကောင်ကို82ပဲထားရမယ်အကယ် website မှာတင်မယ်ဟို300လောက်တော့ယူလိုက်ရှင်အဲဓာတ်ပုံရကြီးလဲပြီးတော့ internet မှာပေါ်ဖို့တော့အကြာကြီးစောင့်နေရတယ်အဲကြောင့်လွယ်လွယ်ကူမှတ်ထားလိုက်မယ် printer ထုတ်မယ်ဆို300ထား printer မထုတ်ဘူးကွန်ပျူတာထဲမှာထားမှာဆိုရင်80နှစ်ပဲထားဒါဆိုရင်ဒီနှစ်ခုသဘောပေါက်ရင်ရပါပြီဒီမှာ color mode မှာပေါ့နော်ဒီမှာဆိုရင်ဒီမှာ click လိုက်လို့ရှိရင်ဒီလို6ခုရွေးဖို့ထွက်လာပေါ့ဒီမှာ bitmap ဆိုတော့အဖြူမဲ့ပေါ့ဒါလည်းသိမသုံးပါဘူးဒီမှာ grayscale ဆိုတာမီးကိုရောင်ပါတယ်အဖြူမဲ့ဓာတ်ပုံလေးထုတ်မှာဆိုအဲ့ဒီ grayscale နဲ့ပဲသုံးတယ်နော်အဖြူမဲ့ဓာတ်ပုံကလုတ်ပြီးဆိုလို့ line နဲ့ပုံလို့ဘာလို့ထုတ်ဖို့ဆိုဒီ grayscale ကိုရွေးထားမှာနော် RGB ဆိုတာကဒီဓာတ်ပုံ website မှာတင်မှာလားဒါမှမဟုတ်လို့ရှင်ကွန်ပျူတာထဲမှာထားမှာလားဒါမှမဟုတ် video editing သုံးမှာဆို RGB ကိုသုံးမယ် RGB ဆိုတာတော့ red green blue red ဆိုတာအနီရောင် green ဆိုတာအစိမ်းရောင် blue ဆိုတာအပြာရောင်အဲ့တော့အနီအစိမ်းအပြာ3ရောင်နဲ့အဓိကဖွဲ့စည်းတာ RGB ကို CMYK mode ဆိုတာ4ရောင်နဲ့ဖွဲ့စည်းတာပေါ့ဘယ်လို4ရောင်နဲ့ဖွဲ့စည်းတာလဲဆိုဥစဉ်တို့ဒီprinter တွေမှာဆိုရှင်4 color လား6 color လားလို့နှစ်မျိုးရှိတယ်เนาะအဲ့မှာ4 color ဆိုရင် CMYK mode ကိုသုံးလိုက် printer ထုတ်မှဆိုရင် CMYK mode သုံးကွန်ပျူတာထဲမှာထားမှဆို RGB mode သုံးအဖြူမဲပုံလုံးမှဆိုရင် grayscale သုံးဒီသုံးမျိုးလောက်သင်ရပါပြီအောက်က left color ဆိုတာဒါ international စံချိန်မျိုးဒါသိမသုံးပါဘူးဒီသုံးခုလောက်သုံးလို့ရှင်သိရင်ရပါပြီဟုတ်ပြီဒီမှာ background မှာအပေါ်မှာ white ဆိုတာဒါအဖြူအောင်ပေါ့နောက်မှာအဖြူအောင် background လို့မြန်ဒီက background color ဆိုတာ color နဲ့ပေါ့ဒီမှာဆိုရင် transparent ဆိုတာစကားဖောက်ပုံစံမျိုးပေါ့လားဒီမှာ transparent ရွေးလိုက်မယ်ရွေးလို့ okay နှိမ့်လိုက်ခဏလေးစောင့်လိုက်ဒီမှာစကားဖောက်ပုံစံပေါ်လာနော်ဒီစကားဖောက်ပုံစံမျိုးလိုချင်လို့ရှိရင်ဒီပုံမှာဓာတ်ပုံတွေပါထည့်လို့ရတယ်ဒီမှာ file ဝင်မယ် file နဲ့ဒီမှာဒီအပေါ်မှာဓာတ်ပုံထည့်ခြင်းလဲဆိုရင်ဒီမှာ place ကိုတစ်ချက်နှိမ့်မယ်နော်ဒီ place ကိုတစ်ချက်နှိမ့်လဲပြီးတော့ဒီမှာဓာတ်ပုံလေးရွေးလိုက်မယ်ရွေးလိုက်ပြီးတော့ဒီမှာ paste လုပ်လိုက်လို့ရှိရင်ဒီမှာဓာတ်ပုံတစ်ပုံထွက်လာတယ်ပေါ့နော်ဒါကြိုက်ပြီဆိုရင် enter ခေါက်လိုက်ပေါ့နောက်ကဓာတ်ပုံတစ်ပုံထည့်တယ်မယ် file ထဲဝင်မယ် place ကိုထည့်နှိမ့်မယ်နှိမ့်လိုက်ပြီးဒီဘက်ကဓာတ်ပုံတစ်ပုံရွေးမယ်ဒီမှာ place ကိုထည့်နှိမ့်မယ်ဓာတ်ပုံလေးအပေါ်အောက်မှာဆွတ်တင်မယ်ကိုကြိုက်ပြီနေထားရောက်ပြီဆို enter ခေါက်လိုက်ပေါ့ဒါဆိုဓာတ်ပုံလေးဒီလိုမျိုးထည့်လို့ရတာပေါ့ဒီမှာ file ထဲဝင်မယ် open ထဲဝင်မယ်ဒါ direct time ဖွင့်ပါတော့ဒီဓာတ်ပုံလေးကိုယူလိုက်မယ်ဒီမှာ open ကိုနှိမ့်မယ်နော်အပေါ်မှာကြည့်ပါဒီဓာတ်အပေါ်မှာအကွက်ကလေးနှစ်ကွက်ဖြစ်ပါလေဒါခုလောလောဆယ်ဖွင့်ထားတဲ့အကွက်ဒီအဖြူအောင်ဖြစ်နေတယ်ဒီမှာမှိန်းနေတဲ့အကွက်ကဒါဒီလိုလို့ချင်းအဖြူအောင်ဖြစ်ပါမယ်ဒါမှိန်းနေတဲ့အကွက်ပေါ့နော်ဒါဆိုခုလောလောဆယ်ဖွင့်ထားတဲ့အကွက်နောက်တစ်ခုထပ်ပြီးမှ file ထဲဝင်မယ် open ဝင်မယ်
နောက်ဒီမှာဒီဓာတ်ပုံတစ်ပုံထပ်ယူလိုက်မယ် open နှိပ်လိုက်မယ်ဟောဒီမှာဓာတ်ပုံ3ပုံရောက်ပါနော်ဒီမှာဆိုရင်ချစ်ချစ်ကလေးပါအဲ့ဒါမလိုချင်လို့ရှိရင်ဒီမှာဖြတ်ပြလိုက်ဒီမှာဆိုရင် तू save လုပ်မှလားလဲ save မလုပ်ဘူးလို့ပြော no လို့ပြောလိုက်ဒါဆိုရင်နှစ်ခုပဲကျန်တော့နော်ဒီမှာနှစ်ခုအဲ့နှစ်ခုကိုတပြိုင်နဲ့ဒီလိုတွဲမြင်ရင်လို့ရှိရင်ဒီမှာ arrange ရှိတယ်နော် arrange ဒီမှာ100ရကတော့ပြင်မှာတော့ arrange ဆိုတာရှိတယ်အဲ့ arrange လေးကိုဝင်လဲပြီးတော့ဒီမှာပုံနှစ်ပုံတွဲလေးချင်ဒါဆိုရင်ဒီဟာလေးကိုတစ်ချက်ကလေးလိုက်မယ်အော်ဒီမှာဘေးချင်းရှင်ရဲ့နှစ်ပုံတန်းတွေ့ရနော်ဒီမှာပြန်ဝင်မယ်ဒီအပေါ်အောက်ကိုတစ်ခါရွေးကြည့်မယ်ဟောအပေါ်ကိုရွေးချင်တယ်လို့ရွေးလို့ရတာပေါ့နော်အပေါ်အောက်ထားလိုက်မယ်အပေါ်အောက်ထားလိုက်ပြီးတော့ဒီအောက်ကပုံလေးကိုအပေါ်ဆွဲတယ်ပေါ့နော်အောက်ကပုံတစ်ချက်ကလေးဒီမှာ layer နေမပေါ်သေးဘူးနော် layer မပေါ်သေးလို့ရှိရင် layer ပေါ်ရင်ဒီမှာ window ထဲဝင်မယ် window ထဲဝင်နေပြီးတော့ဒီမှာ layer ဆိုတာရှိတယ်အဲ့ layer တစ်ချက်လိုက်ဒီမှာ layer ဘောက်တွေပေါ်တယ်နော် layer ဘောက်ပေါ်လာရင်ဒီမှာဒီ layer မှာတော်လေးဒီမှာရှိခတ်တာအဲ့တော်လေးကိုဖြုတ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီ layer ပေါ်မှာ click ကို z ဆိုနှစ်ချက်နေနိုင်မှာ double click ပေါ့နော်ဒီလိုနဲ့ချင်းဒီလိုပေါ်လာမယ်ပေါ်လာချင်း okay တာနှိပ်လိုက်ဒါဆိုတော်ကြီးပြောက်သွားနော်ဟုတ်ပြီဒီအပေါ်ကို mouse တင်ပြီးလက်ကလေးနဲ့ feed တယ်အပေါ်ဆွတ်တင်လိုက်မယ်အပေါင်းလက္ခဏာလေးပေါ်လိုက်ချင်းမှလှုပ်ပလိုက်မယ်အပေါ်မှာဓာတ်ပုံနှစ်ပုံရဒီအောက်ကပုံမလို့ရင်းဆိုအောက်ကပုံဒီလိုချစ်ချစ်ကလေးဒီမှာသိမ်းမလားလဲမသိမ်းဘူးလို့ပြောတယ် no ပေါ့နော်ဒါဆိုရင်ပုံနှစ်ပုံရတယ်နှစ်ပုံမှာအောက်ကအပုံလေးဒီကောင်လေးပုံကအပြည့်ပေါ့နော်အပေါ်ကပုံလေးကကောင်မလေးပုံအပြည့်ပေါ့လေအောက်ကပုံကကောင်မလေးပုံအပြည့်မပေါ့ဒီနှစ်ပုံကိုထပ်လိုက်မယ်ထပ်လိုက်လို့ချင်းကောင်မလေးရောကောင်လေးရောအပြည့်ပုံလေးဖြုတ်ရမှာနော်အဲ့လိုအပြည့်ပုံလေးလိုချင်လို့ချင်းဒီနှစ်ပုံခဏထပ်လိုက်နော်ထပ်လိုက်ပါဒီဘက်မှာကြည့်အပေါ်မှာအပြောင်လေးဖြစ်နေနော်ရှစ်ကိုဖိတာ keyboard ကရှစ်ကိုဖိတယ်ပြီးတော့အောက်ကိုလေးတစ်ချက်ထည့်နေတယ်ဒါဆိုနှစ်ခုစလုံးအပြာဖြစ်သွားပြီဒါ select ဖြစ်သွားပြီပေါ့နော်အဲ့လို select ဖြစ်သွားတဲ့အချိန်မှာ file ပြီးမှ edit ထဲဝင်မယ် edit ထဲဝင်လိုက်ပြီးတော့ဒီမှာ auto align layer ဆိုတာရှိတယ်နော်အဲ့ဒီ auto align layer ကိုတစ်ချက် click လိုက်မယ်ဒီမှာ auto အမှန်ချရွေးထားမယ် auto အမှန်ချရွေးပြီး okay နှိပ်လိုက်မယ်ဟောဒီမှာပုံနှစ်ပုံထပ်ပြီဒါဆိုကောင်မလေးရောကောင်လေးရောအပြည့်ပုံပေါ်လေးပေါ်လိုက်ပေါ့နော်အဲ့လိုပုံလေးနှစ်ခါသုံးခါလေးမျိုးပေါ့နော်တချို့ပုံဓာတ်ပုံရက်တဲ့မှာချက်ချက်ဆိုနှစ်ပုံတွဲတည်းရရမယ်ပြီးလို့ရှိရင်ပုံလေးကိုကိုယ့်ဘက်ကိုပြန်ပြီးတော့လုပ်လို့ရတယ်ပေါ့ဟုတ်ပြီဒီပုံလေးကို crop tool လေးနဲ့ဖြတ်လိုက်မယ် crop tool ကိုယူမယ်ယူလို့ကိုလိုချင်တဲ့ကလေးလိုမျိုးလေးဖြတ်ပလိုက်မယ်ပေါ့နော်ဒါလေးကြိုက်ပြီဆိုရင် enter ခေါ်လိုက်မယ်ပေါ့ဒါဆိုပုံလေးပြတ်သွားအရင်တလုံးဟာတို့ကွန်ပျူတာဒီပေါ့ line ပေါ်မှာနာမည်ကြည့်တာဒီ Photoshop နဲ့အင်ကြီးတွေချွတ်လို့ရတယ်ဆိုတာကိုအထောက်လုပ်ပြမယ်နော်ခုချိန်မှာဒီမှာ select ကအပေါ်မှာ select ပေးထားမယ်ဒီအင်ကြီးပုံလေးကိုဒီမှာအင်ကြီးပုံ layer လေးကိုဒီမှာ select ဝင်နေပြီနော်ဒီမှာ select ဝင်နေချိန်မှာဒီမှာ isa 2ကိုယူလိုက်မယ်အဲ isa 2ဆိုတာခဲပြပေါ့နော် isa 2ကိုယူမယ်ရွေးလိုက်ပြီးတော့ဒီအပုံလေးပုံမှာအဲ isa 2ရဲ့လက်ကလေးနဲ့တို့ဖိလို့ဖြစ်လိုက်မယ်ဟောအင်ကြီးတွေပြတ်သွားပြီနော်အမှန်တကယ်တော့အင်ကြီးဟိုဒီလိုမျိုးဖြစ်တယ်ဆိုတာကငကိုဒီအင်ကြီးနဲ့ဒီလိုအခါမျိုးကိုဖြစ်လို့ရတာမဟုတ်ဘူးငကိုတွေကပုံနှစ်ပုံထပ်ထားတာအပေါ်ပုံနဲ့အောက်ပုံနှစ်ပုံထပ်ထားတယ်အပေါ်ကအင်ကြီးဝတ်တဲ့ပုံအောက်ကပုံအင်ကြီးကျွတ်တဲ့ပုံအဲ့ဒီနှစ်ပုံထပ်လဲပြီးလှုပ်လိုက်တာပဲဘာမှလည်းမခက်ပါဘူးနော်ဒီမှာ file လေးဝင်မယ် file လေးဝင်မှာ new ကိုခေါ်မယ်နော် new ကခုနကဒီ transparent ကိုခုတစ်ခါ white ကိုယူလိုက်မယ်နော် white ဆိုအဖြူအောင် color နဲ့ပေါ့ okay နှိပ်လိုက်မယ်ဟောအဖြူအောင် color တွေတို့ဘောက်ကလေးတစ်ခုပေါ်လာဒီမှာ layer မှာတော့လေးခံနေတယ်အဲ့ layer တော့အများကြီးဖြုတ်ဖို့မမေ့နဲ့နော် okay နှိပ်လိုက် layer တော့လေးပြုတ်သွားခုနက T လေးကိုယူလိုက်မယ်ထူပေါက်တဲ့ T ယူထားပြီ T ယူဒီမှာ cursor တစ်ချက်ချလိုက်မယ်ဒီလိုမှိတ်တုံကလေးပေါ်နေနော်အဲ့လို cursor လေးပေါ်နေတဲ့အချိန်မှာစာရိုက်မယ်ဒါအစုံစာရိုက်ပြီနော် enter တစ်ချက်ခေါက်လိုက်မယ်နောက်ကဆက်ရိုက်မယ်ဒီနှစ်ပုံကိုဒီမှာစာကိုဆက်လက်ပေးလိုက်မယ်နော်ဆက်လက်ပေးလိုက်ပြီးတော့ဒီစာကိုခလဲကောင်ကဒီခုဆိုရင်ဒီစာတွေကဒီမှာ A နဲ့ P နဲ့ကွက်တိဖြစ်နေနော်ဒီမှာဆိုရင်ဒီဘက်ကလေးကိုအညီဆိုရင်ဒီ A နဲ့ဒီဘက်က S နဲ့အညီဖြစ်မှာမနော်အဲ့လိုအညီညှိရင်ဒီမှာအပေါ်မှာဘယ်ညာညှိတယ်ဟာရှိတယ်ဒီမှာဒီဘက်ကတစ်ခါညှိလိုက်မယ်အပေါ်မှာ zone 2အဒီရောက်တော့မူတူရွေးမယ်မူတူရွေးမယ်ဒီစာကိုခလဲကောင်ပြန်ဆွဲကြည့်မယ်ဟောဒီဘက်ကညီသွားနော်ဒီဘက်ကမညီတော့အခုချိန်မှာ T ကိုပြန်ယူမယ် T ကိုရွေးပြီးတဲ့အခါမှာဒီကာစာလေးကိုတနေရာမှာချလိုက်မယ်ဒီအတွင်းထဲမှာချလိုက်မယ်ချပြီးတဲ့အချိန်မှာ control A ဆိုမှ select off ဖြစ်သွားအဲ့လို select off ဖြစ်တဲ့အချိန်မှာအလဲကိုညှိရင်ဒီမှာအလဲပြန်ညှိလိုက်ပေါ့ဒါဘယ်ညာအလဲညှိတာပေါ့ဟုတ်ပြီဒီမှာအနက်ရောင်အနက်ဆိုတာကဒီကာလာလေးပေါ့ဒီမှာခုတခါဒီစာလေးအနီအောင်ပြောလိုက်မယ်โอเคဒီမှာစာလေးကြည့်အနီဖြစ်သွားတယ်နော် control A ဆိုတာ select ပေးလိုက်မယ် select ပေးလိုက်ပြီးတော့ဒီမှာ T လေးကြီးတာအဲ့ T လေးကဒါစလုံးက style ပေါ့ခု style မှာ none ဆိုတာဘာမှမရှိအဲ့ style ဝင်လိုက်မယ်နော်ဝင်မှာ art ဆိုတာတစ်ခုရွေးပြမယ်နော်အဲ့မှာ horizon နဲ့ဒီမှာ horizon နဲ့ပုံမှာအမှတ်ချစ်တာလေအဲ့ဒီမှာဒီဟာလေးဆွဲကြည့်စလုံး style လေးတွေကိုကြိုက်တယ်လို့လုပ်လို့ရတယ်နော်ဒီအောက်ကလေးမှာလည်းဒီလိုစမ်းကြည့်လိုက်မယ်နော်ဒီလိုမျိုးလေးလုပ်ရတယ်
ကဲခေါင်းစတဲ့မှာဘာဒီကယ်ယူဘာဒီကယ်နဲ့တခါလို့ကြည့်အဲဒီလိုမျိုးလေးကိုထားခြင်းစတိုင်ပေါ့နော်ဒီမှာဆိုရင်လည်းနောက်တစ်ခုလည်းထပ်ယူမယ်ဒီလိုမျိုးပဲအလားတူပဲဒါလေးကိုကြိုက်တယ်လို့စလုံးတွေကိုလုံပုံစံလေးလုပ်လို့ရပါတယ်ကိုကြိုက်ပြီဆိုရင် okay ပေါ့မကြိုက်ဘူးဆိုတော့ cancel နှိပ်လိုက်ပေါ့ကိုတိုင်း click ကြရရင်ပို့ပြီးတော့ကျွမ်းကျင်သွားမှာပါဒါဆို control A နဲ့ select all ပြလိုက်မယ် select all ပြီးတော့ T လေးကိုဒါသုံးတက်သွားဆိုဒီ T ဘေးမှာ select လေးရှိအဲ့ဒါကို check လိုက်ရမယ်ခုလိုခါတာဘောက်ကလေးပေါ်လာအဲ့ခါတာဘောက်လေးအပေါ်မှာဒီမှာ font ဒီကွာဒါ font ကိုကြိုက်တဲ့ font ယူရတယ်ဒီမှာဒီဟာလေး font ယူလိုက်မယ်အော်ဒီတိုင်း font လေးဖြစ်ပါနော်တော်တော်သားလေးကိုယူပြီးတော့ဒီမှာဒီလိုမျိုးလေး switch ကြည့်လိုက်နော်ကျွန်တော် font လေးဒီလိုဖြစ်သွားလဲအဲ့ဒီမှာဒီ T ကိုဒီကယူရတယ် keyboard က shortcut သုံးမှာဆို keyboard က T ကိုသာတက်နေလိုက်ကိုတန်းပေါ်လာနော်အဲ့မှာကစားချဒါမဲ့တခုပြောမှာဒီ keyboard shortcut တွေသုံးမဆိုရှင်မြန်မာစာပြောင်းထိုင် keyboard shortcut သုံးမရဘူး keyboard shortcut သုံးမဆိုအင်္ဂလိပ်စာပြန်ပြောင်းအောင်ကဲအင်္ဂလိပ်စာပြောင်းမှာ keyboard shortcut သုံးရမယ်နော်ဟုတ်ပြီဒီမှာဒီတဲ့ကို control A ဆိုတော့ select all ပြလိုက်မယ် select all ပြလိုက်ပြီးတော့ဒီကောင်ကတော့စလုံးရဲ့အရွယ်စားပေါ့စလုံးအရွယ်စားဒီမှာ24ခုတစ်ခါဒီမှာ48ထားရမယ်အကြီးတွေဖြစ်သွားနော်အဲ့ဒါဆိုများပါတယ်24လဲအဲ့ဒါ18လောက်ပဲထားလိုက်မယ်ဩဒီနေလောက်ကလေးပေါ့နော်ဒါစလုံးဒီ select ပြထားနေဟုတ်ဒီကအပေါ်စာကြောင်းနဲ့အောက်စာကြောင်းအကွာဝေးဒီမှာခုလောလောဆယ်18တဲ့ကဲ18ကနေပြီးတော့ထားထားကြ36ဆိုတာကြီးအပေါ်နဲ့အောက်ပိုးကွာအောင်ကြည့်သမောဟိုပိုးကွာသွားတယ်နော်ဒါအဲ့ဒါ18လောက်ပဲပြန်ထားမှာဒါကိုကကျင်းကျဲချင်းကြိုက်တယ်လို့ရနော်ဒီတီလေးကဒီမှာဒီစလုံးရဲ့အရက်ကလေးကိုသွားပြောလာဒီစလုံးတွေကိုပိုးရှည်ခြင်းလို့ရှိရင်ဒီမှာဒီအောက်ကတကူဖြတ်လိုက်မယ်ကလိပြလိုက်မယ်နော်အပေါ်ဟာ control A select all ပေးတာဒီစလုံးရဲ့အရက်တွေကိုပိုးရှည်အောင်လုပ်မယ်နော်ဒီမှာ100ဆိုတာဥစဉ်ကနေအဲ့ကနေပေါ့200လို့ရလိုက်မယ်200 300 200ဆိုပိုးရှည်သွားနော်နောက်တစ်ခါဒီမှာ select all ပေးပြီးတော့ဥစဉ်300လို့ရိုက်ပြမယ်ပူပြီးတော့ရှည်သွားနော်အဲ့ဒါပုံမှန်ဆိုရင်100ပေါ့ဒီဟာဆိုစလုံးဒီမှာ100ရခိုင်နှုန်းဆိုတာဒီစလုံးလေးအကျယ်ပေါ့နော် A လေးရဲ့အကျယ်ဆိုဒီမှာ A ဆိုနည်းနည်းလေးကျင်းနေဆိုတော့ဒီ A လေးကိုပိုးကြည့်အောင်လုပ်လိုက်မယ်ဒီမှာ900ထားကြည့်ရမယ်အကျယ်ကြီးဖြစ်သွားနော်ဒါဆိုရင်ကိုကြိုက်တယ်လို့စလုံးထားပါနော်ပုံမှန်ဆို100ပေါ့ဒါဆိုဒါလေးကိုကိုယ်တိုင် like ကလေးလိုက်လို့ရပါတယ်ကိုယ်တိုင် gloss ဆိုရင်3ထပ်သွားလောက်ပါပြီဟုတ်ပြီဒီဟာလေးကိုမကြိုက်တော့ဘူးဆိုရင်ဒီဘက်မှာရှိတယ်တစ်ချက်ကလေးလိုက်ဒီမှာ close test group ဆိုတာလေးကိုနှိပ်လိုက်မယ်နော်အဲ့ဆိုရင်စလုံးတွေကအကုန်ဒီနောက်ကကတွန်းသားလေးဘောက်ကလေးပြောက်သွားပြီနော်ဟုတ်ပြီဒီဟာလေးကိုစလုံးဒီမှာ test box လေးနဲ့ဒီဘက်ကိုရွှေ့ထားမယ်နော်ရွှေ့ထားလဲပြီးတော့ဒီစာပေါ်မှာအပြောင်လေးဝင်ထားမယ်စာပေါ်မှာအပြောင်ဝင်ထားမယ်နော် select ပေးထားမယ်အဲ့ဒီမှာ F8 ဆိုတာဒီမှာကျဒါ F8 ပေါ့နော် stock ကိုနှိပ်လိုက်မယ် stock ကိုနှိပ်လိုက်လို့ရှိရင်ဒီမှာ stock မှာအမှန်ချစ်ပေးတာ stock ဆိုတာဒီစာလေးရဲ့ဘောင်ကိုပြောတာစာဘောင်ကိုဒီမှာအမှန်ချစ်တာနော်ဟုတ်ပြီဒီမှာ site ကိုဥစဉ်ဒီမှာ300နံပါတ်နဲ့ကြီးလိုက်မယ်ဒီမှာခုဒီဘေးက color အရောင်ကိုပြောင်းမယ်ခုလို့အစိမ်းအောင်လေးပြောင်းလိုက်မယ်နော်အမဲအောင်နဲ့အစိမ်းအောင်ပြောင်းလိုက်မယ်အစိမ်းကိုရွေးလိုက်မယ် okay နှိပ်လိုက်မယ်စာပေါင်းအစိမ်းအောင်ပြောနော်ဒီ color site တွေကိုလည်းကိုယ့်မှာဒီမှာအကြည့်သေးကြိုက်တယ်လို့လုပ်လို့ရပါတယ် opacity ဆိုတာတော့အယောင်ထင်မှု short ပေါ့နော်အယောင်နဲ့မှိန်းသွားတယ် opacity ပြန်တင်လိုက်မယ်ဒါအယောင်ဒါအတင်း short ပေါ့နော်ဒါကိုကြိုက်တယ်လို့ဒီမှာချိန်လို့ရပါနော်မကြိုက်ဘူးဆိုတော့ဒီအမှန်ချက်ကလေးပြန်ထုတ်လိုက်ပေါ့ဒီအပေါ်မှာဆို draw share ဆိုအရေးပေါ့ sign အရေးကိုကိုကြိုက်တယ်လို့ဒီမှာတင်လို့ရပါတယ်ဒီမှာတင်ကြည့်မယ်နော်ဒီအပေါ်မှာမာတီဘေကနေလို့ကျွန်တော်တို့တစ်ခုပြောင်းပြန်မှာရွေးရ normal ဆိုရင်တော့ normal ထားပါတော့ဒီမှာစလုံးရဲ့ကျွန်တော်ဒီမှာဒီလိုမျိုးလေးရွှေ့လို့ရတယ်ဒါလေးကိုပေါ့နော်ကိုယ်တိုင် click ကြရရင်ပိုသိပါမှာဒါစာအရေးထည့်တာပေါ့နော်ဒါကိုထည့်ချင်လို့ဒီထည့်လို့ရတယ်နော်ဒါမကြိုက်ဘူးဆိုရင်ဒါဖြုတ်လိုက်ပေါ့ဒီမှာဆိုလို့ရှိရင် pivot and abort ဆိုတာဒါစလုံးဖောင်းကြွဖြစ်အောင်လုပ်ပေါ့နော်ဒီမှာအမှန်ချရွေးထားမှာအမှန်ချရွေးတယ်ပြီးတော့ဒီစလုံးကိုဖောင်းကြွဖြစ်အောင်လုပ်မယ်ဆိုလို့ရှိရင်ဒီမှာအပေါ်မှာအဲ့လိုနည်းနည်းလေးတင်လိုက်မယ်ဒီကောင်ဒီမှာ site ကိုနည်းနည်းလေးကြည့်လိုက်မယ်ဒီမှာပြောင်းလဲမှုရှိတယ်နော်ဒီမှာနောက်တစ်ခါအစိမ်းအောင်ထည့်လိုက်မယ်သူဖောင်းကြောအစိမ်းအောင်ထည့်လိုက်မယ်အစိမ်းအောင်ယူလိုက်မယ်အပေါ်မှာအစိမ်းဖြစ်သွားပြီ okay နေပြီ okay နေပြီမှာ site ကိုနည်းနည်းလေးကြည့်ကြည့်မယ်အပေါ်မှာ style မှာဝင်ပြီးတော့ emboss ဆိုတစ်ချက်နေလဲပြီးတော့ဒီမှာကျွန်တော်ကိုယ့်ဘက်ကိုကြိုက်တယ်လို့ဒီမှာဝင် click ကြည့်ရရပါတယ်ဒါဆိုရင်ကိုယ်တိုင် click လိုက်လို့ရှိရင်ပို့ပြီးတော့ကျွမ်းကျင်သွားမှာပါကိုကြိုက်ပြီဆိုရင်တော့ okay ပေါ့ကိုမကြိုက်ဘူးဆိုရင်တော့ cancel ပေါ့ဒါဆိုရင်စလုံးတွေကိုလည်းရေးတတ်သွားပြီလို့ထင်ပါတယ်မေ့သွားလို့ဒီသင်ခန်းစာမှာသုံးမယ်ခုဓာတ်ပုံလေးပေါ့နော်ခုဒီပုံလေးကိုလည်း screenshot ယူလိုက်ပါခုတခါဒီပုံလေးကိုလည်း screenshot ယူလိုက်ပါဒါခုသင်ခန်းစာမှာသုံးပြီးမှပုံနှစ်ပုံမှာဒီသင်ခန်းစာကဒီခုလေးကိုပေါ့နော်ဒါကိုယ့်ဘက်ကိုလေ့ကျင့်လိုက်လို့ရှိရင်အဆင်ပြေသွားမှာပါသင်ခန်းစာလေးကိုတော့ဒီမှာပဲနားကြရအောင်